ဓာတ်တိုင်တွေမှာမီးကျိုးတွယ်ထားမှုတွေရှုပ်ပွားနေတာတွေကိုရော့ကြတော့အောင်ဆောင်ရွက်ပေးနိုင်မှာမဟုတ်ဘူးလို့လျှက်စစ်နဲ့စွမ်းယုံကြည်ဌာနကသိရပါဗါးဒီသတင်းကိုတော့အောင်ကိုကိုလက်ကပေးပို့ထားတာပါမီဂျိုရှင်လင်းရေးကိုဌာနဆိုင်ရာအနေနဲ့ဆောင်ရွက်ပေးနိုင်တာကြောင့်ပြည်သူလူထုရဲ့ငွေကြေးကုန်ကြခံမှုနဲ့သာဆောင်ရွက်သွားမှာဖြစ်တယ်လို့ရန်ကုန်မြို့လျှက်စစ်တပ်အဖွဲ့ပြည်ဌာနကတာဝန်ရှိသူတွေကအခုလိုပြောဆိုပါရတယ်။ကျွန်တော်တို့ကဒီမြို့နယ်လေးကိုကိုယ်စားလိုက်တဲ့အခါမှာဒီရှုပ်ထွေးနေတဲ့အနေနဲ့နေနေရာရှိသလဲဆိုတာတွေ့တယ်။တွေ့ပြီးတော့မှအစည်းအဝေးတွေနဲ့စည်းရုံးနေပါလေ။စည်းရုံးပြီးတော့ဒါပြည်သူကလည်းပစ္စည်းဝယ်ပေးမယ်ကျွန်တော်တို့ကလည်းဒါပစ္စည်းဝယ်ပေးတာနဲ့ကျွန်တော်တို့ကမဖြစ်ဖြစ်အောင်လုပ်ပေးမှာပါ။အဲ့ဒီပုံမှန်မှုတွေပါဒီကစိုက်ထုတ်နိုင်တဲ့ပမာပုံမှန်မူတည်ပြီးတော့ပစ္စည်းဝယ်ရတာစိုက်ထုတ်တဲ့ပုံမှန်မူတည်ပြီးတော့လုပ်ငန်းပစ္စည်းမှာဖြစ်ပါတယ်ကျွန်တော်တို့ကကျွန်တော်တို့အင်အားမရှိတော့မှကျွန်တော်တို့ကအင်အားကိုကားပြီးတော့ကျွန်တော်တို့ဌာနရဲ့ရံမငွေနဲ့စိုက်ထုတ်ပြီးတော့ဒါလုပ်ဖို့ပါလို့စဉ်းစားလုပ်ထားပါတယ်ဒီအစအနေနဲ့ကင်ရှင်ရေးအတွက်ရှုပ်ထွေးနေတဲ့ဂျိုးတွေကိုရန်ကုန်တိုင်းဒေသကြီးအတွင်းကခရိုင်တစ်ခုကမြို့နယ်တစ်ခုစီမှာစံပြနမူနာအဖြစ်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။ရန်ကုန်တိုင်းဒေသကြီးကတာမွေမြို့နယ်၊လိုင်မြို့နယ်၊ဒလားမြို့နယ်၊လိုင်သာယာမြို့နယ်တို့ကနေရာအချို့မှာရှုပ်ထွေးနေတဲ့မီဂျိုးတွေကိုပြောင်းလဲတက်ဆင်ခြင်းတွေဆောင်ရွက်ပြီးပြီဖြစ်တယ်လို့လျှက်စစ်နှင့်စွမ်းအင်ဝင်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။လျှက်စစ်နှင့်စွမ်းအင်ဝင်ကြီးဌာနရဲ့လုပ်ငန်းဆောင်ရွက်နေမှုသတင်းထုတ်ပြန်ချက်ကိုနေပြည်တော်လျှက်စစ်စွမ်းအင်ဝင်ကြီးဌာနရုံးမှာဇူလိုင်လ9ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။စွမ်းအင်ကဏ္ဍမြန်မာရေးအတွက်အာဆီယံစွမ်းအင်ဆိုင်ရာအဆင့်မြင့်အရာရှိကြီးအစည်းအဝေးကိုမြန်မာနိုင်ငံကအလှည့်ကျဥက္ကဋ္ဌဖြစ်တာဝန်ယူရမှာဖြစ်ပြီးဇူလိုင်လ12ရက်နေ့မှာကျင်းပဖို့ရှိပါတယ်။ဒေသဆိုင်ရာမူဝါဒဒေသနဲ့ဆိုင်တဲ့မူဝါဒတွေချမှတ်ဖို့နဲ့စီမံကိန်းတွေချမှတ်ဖို့တဲ့အချက်တွေပါပါတယ်။နောက်တစ်ခုကစီဗီရီယန်နျူကလ িয়ার အင်နာဂျီကိုခေါ်တဲ့မျိုးပြသုံးနျူကလ িয়ার စွမ်းအင်ဆိုတာတော့လျှက်စစ်ထုတ်ဖို့ဒါအကြမ်းဖျင်းသိအောင်တင်ပြရရင်တော့မျိုးပြသုံးလျှက်စစ်နျူကလ িয়ার စွမ်းအင်ဆိုတာတော့လျှက်စစ်တပ်အားသုံးဖို့လို့နောက်ဒါဒီကျန်တဲ့အေးတဲ့နိုင်ငံတွေမှာဆိုရင်ဒါနျူကလ িয়ার ကိုသုံးပြီးတော့မျိုးအခုဘေးစနစ်ကိုသုံးဖို့အဲ့ဒီစနစ်တွေကိုပြည်သူတွေကိုအကျိုးရှိတဲ့စနစ်ကိုသုံးတဲ့နျူကလ িয়ার စွမ်းအင်ကိုဆိုလိုရင်းဖြစ်ပါတယ်။အဲ့ဒီကဏ္ဍရဲ့ပတ်သက်ပြီးတော့ဒီအာဆီယံ10နိုင်ငံကဆွေးနွေးဖို့ရှိပါတယ်။အစည်းအဝေးကိုအာဆီယံနိုင်ငံတွေကအာဆီယံစွမ်းအင်ဆိုင်ရာအဆင့်မြင့်အရာရှိကြီးတွေနဲ့ဩစတြေးလျ၊တရုတ်၊အိန္ဒိယ၊ဂျပန်၊တောင်ကိုရီးယား၊နယူးဇီလန်၊ရုရှားနဲ့အမေရိကန်နိုင်ငံတို့ကစွမ်းအင်ဆိုင်ရာအရာရှိကြီးတွေပါဝင်တက်ရောက်ဆွေးနွေးကြမှာဖြစ်ပါတယ်။ဆိုင်ကနာမြန်မာရေးအတွက်အကောင့်ထဲပေါ်ဆောင်ရွက်ရမှာဆွေးနွေးမှုရလဒ်ကိုတော့လာမယ့်စက်တင်ဘာလ23ရက်နေ့မှာအတည်ပြုသွားမှာဖြစ်တယ်လို့သိရပါတယ်ကျွန်တော်အောင်ကိုလည်းနေပြီးတော့သတင်းပေးပို့ထားတာပါ